ဒီ20 years of example ပေါ့เนาะကျွန်တော်တို့တွေအဲလွန်ခဲ့တဲ့အနည်းငယ်20တုန်းကစပြီးတော့ဒီဖွဲ့လေးဖွဲ့ခဲ့တယ်2001ဒီဇင်ဘာလ4ရက်နေ့မှာကျွန်တော်ခွေထွက်ခဲ့တယ်ပေါ့เนาะပထမဦးဆုံးဝင်ဥပမာပြောရအောင်ဆိုခွေထွက်ခဲ့တယ်ဆိုတော့ဒါ20ရဲ့ပြည်သွားပြီပေါ့ပြည်သွားပြီဆိုတဲ့အချိန်မှာကျွန်တော်အနေနဲ့က2017ဒီဇင်ဘာအဲ31ရက်နေ့ညပေါ့ New Year Night တုန်းကကျွန်တော်ဖြိုးမောင်ဟိုတယ်ရွှေကိုရိုင်းဟိုတယ်ပေါ်တဲ့မှာ10နှစ်ပြည့်ဝင်လုပ်ခဲ့တယ်အဲတုန်းကတော့ကိုပေးတဲ့အနေချင်းမိဘဆွေမျိုးတွေမိဆွေတွေလည်းလုပ်ခဲ့တာပေါ့เนาะဆိုတော့ဒီ2016 19အဲကျွန်တော်တို့ဟာဘက်တူမီလီနီယံပွဲမှာတော့ကျွန်တော်တချင်းနေပြန်ဆိုတော့အကုန်လုံးကဖီးရေတက်ပြီးတော့ဒါဆိုတော့ကျွန်တော်စိတ်ချမှာစဉ်းစားတာ20ပွဲပြီးတော့လုံးဝမယ်လို့2020ကလန်ဒါကိုကြည့်လိုက်တော့လေ4ရက်နေ့4ရက်နေ့တောက်ကြနေကြရဆိုဟာပြိသက်ဘသူလာလာပြိယောင်းလာလာနဲ့အော်ရီလုံးဝကိုင်းမချမှာပေါ့အဲတကယ်ဒီနှစ်ထဲရောက်လာတဲ့ခါမှာဒီကိုဗစ်ဖြစ်သွားတော့ကျွန်တော်တို့တွေကပွဲလုပ်ချင်တယ်ဒါပေမဲ့လုံးလုံးမယ်ပုံစံစားတယ်စဉ်းစားချင်မှာ live performance လုပ်လို့ရမယ် live အနေနဲ့ပဲဆိုပြလို့ရမယ်ဒါပေမဲ့ကျွန်တော်တို့က platform ပေါ့နော်ဒီ social media ပဲသွားလို့ရမယ်ပြိသက်နဲ့မရအောင်ဆိုတဲ့အချိန်မှာကဲအားလုံးတိုင်ပြီးတော့လုပ်ကြမယ်ဆိုပြီးတော့ဘာဖြစ်အထိမတ်တခုဟုတ်တယ်နဲ့လည်းလုပ်ကြမယ်အမှတ်တရလည်းဖြစ်တယ်ဆိုပြီးကျွန်တော်လုပ်ဖြစ်ခဲ့တာ20ရောင်တာဝါရီဆိုတော့ခံစားချက်တွေရောဘယ်လိုမျိုးရှိမနေ့တနေ့ရလို့ပါပဲ20ရောင်တော့မနေ့တနေ့ရလို့ပါပဲဆိုတော့လေအချိန်လေးကတော့တအားမြန်တယ်နော်တအားမြန်တယ်ဆိုတော့လေတကယ်မြန်တာတကယ်မြန်တာဟိုဟိုပြိဿကတော့မတွေ့တာကြာပြီကျွန်တော်ကကြာတော့အများနဲ့တွေ့နေတာဆိုတော့ကြာတော့ဘာမှမကြာဘူးကြာသူပဲလေနော်ခံစားရတဲ့သိနေပါဘူးအဲ့ဒါမြန်ရနာမည်ရဘယ်လိုဆိုရဘယ်လိုမျိုးဖြစ်လာလဲဆိုတော့ဖြိုးမကျွန်တော်တို့ရှိမှဆို asset theory တို့ပေါ့နော်။ဟိုမှာအားကြခဲ့ရတဲ့အဖွဲ့တွေပေါ့။ NS တို့ပေါ့ကြိုက်ခဲ့တယ်။ကြိုက်တဲ့အချိန်မှာအမှကျွန်တော်တို့အဲတချင်းနေဆိုမှဟေးလုံးမဲ့ဟေးဆိုပြီးတော့အမှကျွန်တော်စီစဉ်ကြတဲ့အချိန်မှာဖြိုးမောင်းတို့အဖွဲ့နာမည်လေးကိုအစ်စင်မလုပ်ပြီးမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ catchy လည်းဖြစ်တယ်။မှတ်ရလေလို့ရေပေါ့။အဲ့မှာမှကျွန်တော်ကအဲနောက်မှကွန့်ပြီးတော့ဇက်လေးကိုထည့်လိုက်တယ်ပေါ့နော်။ example ဆိုတဲ့နာမည်လေးဖြစ်လာ။အဲ့တော့ example ကဘာကြောင့်ပေါ့နေလဲလို့ထင်လဲ။အဲဘယ်လိုလဲ။အဲ့ရောအရင်းဆုံးပြောရရင်တော့ကျွန်တော်တို့လည်းကျွန်တော်တို့လုပ်တတ်တာလုပ်တယ်ပြိဿကလည်းအဲ့ဒါကိုသဘောကျတယ်ပေါ့နော်သဘောကျရဲဆိုတာဟိုမှာပြိဿကြိုက်အောင်အဲထားပါတော့ပြိဿပုံပြီးနှစ်သက်အောင်အဲကျွန်တော်တို့ဘာမှမလုပ်တတ်ခဲ့ဘူးမလုပ်တတ်ခဲ့ဘူးဆိုတာလေဟိုမလုပ်ခဲ့ဘူးဆိုတာမလုပ်တတ်လို့မလုပ်ခဲ့တာကိုလုပ်တတ်တာပဲကိုလုပ်တယ်ဟိုကိုစူးစမ်းတယ်အဲ့ဒီအချိန်ကာလတွေတော့ကျွန်တော်တို့ဘယ်သူတွေကဘယ်လိုပဲပြောအဲဘာမှလည်းပြန်မပြောကိုကလည်းကိုလုပ်ဆရာရှိရပဲကိုမှန်မှန်လေးပဲလုပ်တယ်ဆိုတော့အဲ့လိုမျိုးနေတာကိုကြိုက်နှစ်သက်တဲ့ပြိဿတွေကကျွန်တော်တို့ကြိုက်ကြဖြစ်မှာဒီထဲမှာဆိုရတဲ့ပြည်ကတော့အခုနေတဲ့အခုရဲ့ခံစားချက်လေးပြောပြတော့ကြည့်ရအောင်ဟုတ်ခံစားချက်ဆိုတော့ဟိုပါပေါ့နော်ကျွန်တော်ကအခုဒီတိုင်းပဲကျွန်တော်ရဲ့အခွင့်အရေးပြောဆိုလိုက်တယ်လွတ်လိုက်တယ်ဒါဒီလိုဝါသနာရတာကျွန်တော်လုပ်လိုက်ကြအောင်ဒီလိုဖြစ်ပါလေဆိုတော့ဟိုအပေါ်ကအောင်းမြင်တယ်လို့ကျွန်တော်ကနော်ဒါပေမဲ့အဲ့လိုရတာလို့ဆိုတော့ဝန်တာကိုပြောတယ်ပြီးတော့ကျောင်းလေးယောက်ကလည်းဟိုစိတ်ကူပူပူဆိုတော့သိပြီးတော့ဘာမှမပြောဘူးပြောဖို့ပေါ့နော်ပြောပါတယ်ဒီတော့ကျွန်တော်တို့ဟိုအင်ဂျင်ဘယ်စောက်ဖွင့်တော့မလဲ၄ယောက်တည်းပေါ့မလဲအများကြီးပဲ၉ယောက်၉ယောက်၉ယောက်ပြီးမှတကယ်တမ်းလုပ်ဖြစ်တော့ဒီ၄ယောက်ပဲကျန်တာပေါ့နော်ဒီ၄ယောက်ကလည်းမလဲငယ်ရကျောင်းပါလေအတူတူပဲအဲ့ဘာပေါ်လို့လာကြလဲအတူတူပဲဆိုတော့အဲ့လိုပုံစံလေးပေါ့နော်ဟိုပြောတယ်ပေါ့နော်ကျွန်တော်တချင်းပြန်ဆိုရတာလေရောဒီအမှတ်တရလေရောအများကြီးအတွက်ဟိုပြိဿကလည်းအမှတ်တရဖြစ်စေချင်တယ်ဘာလို့လဲကျွန်တော်ဒီတချင်းတစ်ပုတ်တိုင်းမှာကျွန်တော်ရဲ့ကြော်ရွှင်စရာအမှတ်တရလေးအများကြီးရှိရဲ့အဲ့ဒါလေးတွေကိုကျွန်တော် sharing လုပ်ပေးခြင်းလဲဒီတချင်းတစ်ပုတ်မှာဘာတွေဖြစ်ခဲ့လဲပေါ့နော်အခုဘာကျွန်တော်ပထမဆုံးဝေစာထွက်တော့တယ်ကျွန်တော်စာလို့တော့ကျွန်တော် sample စာလို့ sample နောက်ခွေလို့တိုက်ခွေကြတဲ့အမှတ်တရတွေအများကြီးရှိတယ်ကျွန်တော်ဟိုပါစကားဘူးစီရအမှတ်တရကြီးလည်းရှိတယ်အဲ့ဒီကပေါ်တော့ပြောပြပါတော့ပြောပြပါရယ်ကျွန်တော်တို့ဒီလိုမျိုးအဲကျွန်တော်ရက်တည်နေတယ်ဆိုတော့ကျွန်တော်စုစည်းစည်းဖြစ်နေတာပေါ့ရက်တည်နေတယ်ဆိုတော့နှဲ့လိုက်တချင်းခွေတွေထွက်တယ်ပြိတ္တနဲ့ဆက်မပြတ်ဘူးဒါရက်တည်နေလို့ခေါ်တော့ပေါ့နော်ကျွန်တော်ကရက်တည်နေတယ်ဆိုတော့ကျွန်တော်စုစည်းဖြစ်နေရဲ့အစဉ်ပြေပေါင်းသင်းဆက်ဆံပြီးတော့မခေါ်နိုင်မပြောနိုင်လည်းမရှိဘူးနောက်ကအခုတချင်းနေပြန်ဆိုတဲ့အခါမှာအဲကိုလုတ်ခဲ့တဲ့အတိုင်းအရင်ကလုတ်ခဲ့တဲ့အတိုင်းအဲကိုပြန်ပြီးတော့ကြိုးစားကြရတယ်ဖြောပြကြမယ်ပေါ့အဲ့စိတ်ဆန္ဒရှိကြရတယ်ဆိုတော့ကျွန်တော်ကဒါ20 years of example အနည်း20 example ဆိုပွဲလေးကိုကျွန်တော်စီစဉ်ပေးပြီးစုခွင့်ရရတဲ့လည်းရမှတ်တာပါဟုတ်ကဲ့ဒီမှာဒီမှာကိုသဘောတော်မှတိုက်ဆိုင်တာရရှိတာအခွင့်ဖြစ်တယ်ဟုတ်မဟုတ်အများကြီးပါပဲရှိတာဖြစ်ကြပါဘောကဆိုခဏခဏရတယ်ဖြစ်ကြရစိတ်ဆိုးကြရအဲ့မဲ့ကျွန်တော်တို့ကရဖြစ်တယ်ဆိုတာဟိုလိုမျိုးလေဟိုဘယ်လိုပြောမလဲအတွင်းကောက်နေမဟုတ်အတွင်းကောက်နေမဟုတ်ဆိုတော့ပြောရချင်းပြောလိုက်ပြီးပါတယ်ဟိုမခေါ်ရင်လည်းရတယ်ဘာမှမဟုတ်ဒါပေမဲ့ပြန်တွေ့ရင်အဲ့ဒီအကြောင်းတွေမသိတော့မသိပါဘူးဟိုလေးဟိုဘယ်လိုပေါ့မလဲဘယ်လိုတီးထားတာတို့ဘာလို့မရှိဘူးဘလို့ငေငေတငေချင်းနေဖြစ်တာလည်းပါတယ်เนาะပြီးတော့တယောက်အကြောင်းတယောက်အရန်တည်ရတယ်ပါတယ်ဟုတ်ကဲ့
ကျွန်တော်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 
ကိုဆိုတတ်တာကိုဆိုတာသူတို့ဖျက်ဆီးဖို့နေကြတာကိုအဖေကကိုလွတ်တတ်တာကိုလုပ်တာပေါ့နော်ဆိုတော့အဲ့လိုမျိုးတွေပြောရင်စိတ်မကောင်းလည်းဖြစ်တယ်ဒါပေမဲ့နောက်တစ်ခုကရေတံမှုတွေပိုင်းနဲ့ပေါက်ကြတယ်ပေါ့ဟာမင်းတို့ကဘာဖြစ်လဲညာဖြစ်တယ်ပေါ့ဟိုမှာ sorry ကြိုက်လို့ပဲဖြစ်ဖြစ်ပေါ့ဟိုပေါက်ကြတယ်ပေါ့ကိုလို့ဆရာရှိရကိုလုပ်တာပဲအဲ့ဒါဆိုတော့စိတ်မကောင်းဖြစ်တယ်ပဲဝန်သားကြရရပါလဲဆိုတော့ကျွန်တော်တို့၄ယောက်ပါကျွန်တော်အဲ့တော့အလုပ်လုပ်တဲ့ပတ်စံနဲ့ကျွန်တော်မိသားစုကျွန်တော်ထောက်ပံ့နိုင်တယ်အဲကျွန်တော်တို့အိမ်အတွက်လောတိုင်ဝယ်ပေးနိုင်တယ်လှူဒန်းနိုင်တယ်ဒါရောဝန်သားကြရဆိုတော့အကောင်းဆုံးတော့ဒွန်းတွဲနေရပဲအခုချိန်ကြီးလည်းသူတို့တွေဆိုလည်းဒီလူပြလောမအောင်မရှိရမယ်သူမိသားစုကိုထောက်ပံ့နိုင်တဲ့လူကြကျွန်တော်ဆိုလည်းအလုပ်အနေနဲ့လုပ်ခဲ့ကြတယ်တော့အားလုံးကဂျင်းနေစီရပါဆက်ကုန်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 ဆက
ီးတယ်ဟုတ်ကဲ့ဘူလာနဲ့လဲခဲတဲ့တော့တော့ဟုတ်ကဲ့ကျွန်တော်ဒီဒီစီမှာဟိုအခန်းပြောင်းသွားတယ်ဟုတ်ကဲ့ကိုငယ်တာ10000တန်းဆိုဒီဒီဒီလူတွေပဲအနေမြင့်တက်ကြရင်ဒီများကြောင့်လည်း A ရောက်လာလိုက် B ရောက်လာလိုက်ရှိတယ်ကျွန်တော်ကမရှိဘူးဟုတ်ကဲ့အဲ့တော့အဲ့ဒီလုံအောင်မှာဘူလာနဲ့ကျွန်တော်ဒါဝလဲနဲ့တော့ထဲထဲလုံးမှာဘလိုဘလိုမတရားတွေရှိကြတယ်ဒီကြောင့်လည်းတန်းလေးတွေဖြစ်တော့ပြောင်းမမကောင်းပါဘူးပြောင်းမမကောင်းဘူးအစိုးဆုံးပဲဒီကောင်ဆုံးဆိုတော့အကြောင်းတန်းမှာအစိုးဆုံးတခန်းလုံးမှာအစိုးဆုံးဟုတ်ပြီအစိုးဘလို့ဆယ်ရက်အောင်လာမှလည်းမသိဘူးဘလို့ကုတူကန်တဲ့ဆယ်ရက်အောင်လာမှမသိဘူးသူဆယ်ရက်အောင်နေဆိုချင်မှာကျွန်တော်တို့ဟိုတော့တခန်းလုံးကအံ့ဟောလာသူတို့ဆယ်ရက်အောင်ပါလေတနေ့အောင်တာဗျာဟဲ့လို့ပါနော်သူဆရာဆရာမတွေကိုနော်စိတ်တော့ကောင်းကြောင်းများဆိုတာပြီးဆရာဆရာမတွေကိုလည်းတိုက်ယူရဆရာမဆိုရင်လေသူရှိရင်စားမသိဘူးသူကနေပြင်ထွက်နေသူထွက်နေတာငိုရောင်ငိုရတယ်ငိုရောင်ငိုရသူချောင်းငိုတယ်မြေပေါက်ကြီးငယ်ကြားတယ်ချူရှင်မလည်းအလိုပဲဆရာမဟိုချူရှင်ဘိုးတွေမပီးဘူးပတ်စံနေဘုံပြစ်တယ်လို့ဘလို့အောင်လာလဲမသိတော့သူအစိုးဆုံးမှာဟုတ်ပါလားငါတို့ကြောက်ဟုတ်ဘူးပဲပြောမှာပေါ့မင်းအများပါဘူးငါတို့ကလူတော်လူနေတဲ့အာနာလူတော်ကြစီပွားရှာတာကအေးမိဘလက်မအတူတူရဟိုအကောင်းတော့ကောင်းလို့ထင်ပါဘူးဘာပါတရားမှမပေါ့တရားမှမပေါ့ဒါလည်းကောင်းတယ်ကို
တော့သူကတော့ပဲအကုန်လုံးကတော့တို့တွေကပြန်ပြီးတော့တို့ပတ်သက်ပြီးတော့ကတော့တစ်ခါတော့90လား200 200 200 200 200 200အဲ့တော့ဒီ music ကိုသဘောကျနေတယ်ဘယ်လိုစိတ်ဝင်စားရဲ့ဆိုတော့အချိန်အောင်မှသိကြတယ်ကျွန်တော်တို့ကတော့ဒါပြောမယ်ဆိုရင်တော့ဗီဒီယိုဘာလဲတောင်းအောင်လေကျွန်တော်ကတော့အဲဂီတမျိုးရှိရယ်မျိုးရှိရယ်ဆိုတော့အိမ်မှာဂီတနဲ့မစိမ်းဘူးဦးလေးတွေကအချိန်မှအဲ့လိုမျိုးသူတို့ပွဲတွေမှာဖြစ်ပြီး family gathering တွေမှာဖြစ်ပြီးတိခတ်နေရတွေ့ဘူးလေသဘောကျတယ်ဗောနော်ကြိုင်းနေတတ်တယ်ဒါပေမဲ့ကျွန်တော်ဘောလုံးကန်တာပဲဝါသနာပါတာအဲအဲ့လိုနေနေနဲ့မှာဒီကောင်နဲ့ပေါင်းပြီးတော့ဒီကောင်ကအရင်ကဟိုတယ်ဟိုကဟိုဒီသမားဟိုတယ်ဒီသမားကိုလိုက်သွားတာကိုရန်တော့အဲလိုက်သွားတော့အမေတေးချောင်းပွဲလိုက်သွားဒီကောင်ကသူ့ဟိုလေကန်နေမှာလာထိုင်နားကြဆိုတော့ဂီတတလုံးယူလာပြီးတော့အဲ့ခွေနားထောင်ပြီးတော့အမှကျွန်တော်ပူကြိုက်လာတယ်အဲ့မှာဟိုအရောမာတော့ကလည်း MCC မှာတက်နေမှာအဲ့ဟောင်းလေဒီမှာနားထောင်ကြည့်အောင်ထပ်ပေးရအစ်စ်နားထောင်နေတာကြိုက်နေပေါ့နော်ကြိုက်တယ်ဆိုတော့အဲ့တော့မှဒီဂီတာကိုတဖြည်းဖြည်းနဲ့ဝါသနာပါလာတယ်ဝါသနာပါလာပြီဟိုလူများသူများလုပ်ထားတာကိုဟိုဖြစ်ရှင်တာတည်းကိုကိုတိုင်းကဖန်တီးရှင်တယ်ဟိုအစ်စ်မီလာမမီလာထက်ကိုလုပ်ရှင်တာကိုအဲ့လိုမျိုးတချင်းရေးကြည့်ရှင်တယ်လုပ်ရှင်တယ်ဆိုတော့လုပ်ခင်ကနေမှာဝါသနာပူပါလာတာပေါ့ဟုတ်ကဲ့ခုနကကိုမောင်ကဒီကဘိုးသွင်းပေးကြတာပေါ့ဒီအွဲလို့ပြောတာဒီလိုပါပဲဆိုတော့ငါကတိတက်တာလေးပေါ်ချွားတာပေါ့ဟောကျွန်တော်ကြတော့ဒီငယ်လေးကအဲ့လို rock ကြီးတိတ်တော့နားမထောင်ဘူးကျွန်တော်အကိုကြီးဝမ်းဘွေကြီးကအဲ့လို rock ကြီးတိတ်တယ်နားမထောင်ဘူး rock အဲ့လို rock ကြီးနည်းချွတ်တော့ rock အဲ့ဒီတော့ဟိုလေဟို banana ice ကို MC ဟမ်းမာတော့အဲ့လိုကြီးထွက်လာတယ်သူတို့ရဲ့ကိုယ်တိုင်ကเนาะအကိုကြီးကစတယ်เนาะသူတို့ရဲ့ကိုယ်တိုင်ကလို့နား rock ကြီးကတိတ်တယ်နားမထောင်ဘူးဟိုအဲ့လိုပွဲကြီးလှုပ်ရှင်နေဆိုရှင်နေကျွန်တော်တို့ကလေဒါပါတော့ကျွန်တော်တို့ဆိုရှင်တာတခုပဲသိရပဲ channel season တာလေးအစီမံခန့်ခွဲရပါကျွန်တော်ဘာမှနားမလည်ခဲ့ဘူးအခုချိန်ထိလည်းကျွန်တော်တို့အဲ့ဒီသိဖို့မကြိုးစားဘူးကျွန်တော်ကောင်းကောင်းရိုးလေးပဲကျွန်တော်လှုပ်ရှင်နေပါတော့ဆိုတော့အခုလိုမျိုးလေးစုစည်းစည်း၄ယောက်ဆိုပြီးတော့သရှင်ဆုံနေရတာပဲကျင်းနေပါတယ်အဲ့ဒီတော့ဆိုရင် fashion တွေပေါ့နော်ကိုတို့၄ယောက်ကအများပုံလေးတွေဖြတ်တာဟုတ်ဟုတ်ဟုတ် fashion လေးတွေကလည်းနေရာမှာကောင်းတာလေးတော့ကောင်းလေးတွေတော့ဟုတ်ကြာကြပါတော့အဲ့ဒီခင်ရောကိုယ်ကိုယ်တိုင်ပဲစဉ်းစားတာဘယ်လိုဘယ်လိုဘယ်လိုလိုက်နေရလဲပါ့မလဲခီးစီချောင်းပါနော်ခီးစီချောင်းပါဆိုရင်တို့သွားမယ်ဆိုရင် my dream ပေါ့ dream ကနေတော့ dream ရပြီးတော့သွားဝင်ကြတယ်ခီးစီချောင်းပဲနော်ခီးစီချောင်းလိုက်မှာပဲကျွန်တော်အဲ့ခီးတော့တော့အပွားလို့နော်အခုအဲ့အပွားလေးဆိုအခုချိန်တော့မရတော့တော့ငါဆိုချောင်းလေးတို့တော့မတော်တော့ကြာကြချောင်းနေပြီချက်တယ်ဆိုတော့ဝင်လို့မရတော့ဘာလို့ကျွန်တော်အဲ့တော့ဝင်တုံးကခါဆိုင်က29 28ခါဆိုင်29 28ဒါပေမဲ့ကျွန်တော်အခုခါဆိုင်က40အဲ့တော့ဝင်ရတော့ပြီ36ဘယ်လို40ဘာမှမတော်တော့40ဒီကောဒီဟိုတော့ဒီအဲ့ပေါ့ကိုပြောတဲ့ example like ဖြစ်ပေါ့အဲ့ကနေပြီးတော့ကျွန်တော်အဲ့ဟိုတချို့ဘောဘောဝင်ဆက်အားလုံး30ရက်လေးရအမတ်တွေသိမ်းခါတယ်ဒီပေါ့ဟုတ်ကိုတော့တော်သေးလားကျွန်တော်တော်လက်တော်ပါလားကျွန်တော်လက်အဲ့လိုလက်ငချောင်းထည့်လို့ရတယ်ကျွန်တော်ဘောင်းမီလို့ထည့်လို့အဲ့လိုမျိုးဘယ်လိုရောမလဲအဲ့ပွဲမှာဆိုအဲ့ live show မှာဆိုအခုချိန်ဒီတိရပြတယ်သူသူ့ကိုကျွန်တော်တတိကတကယ်ချင်းရဲ့အဲ့ edition လေးပေါင်းပေါင်းဆက်ပြီးတော့အဲ့ပေါင်းဆက်ပြီးတော့တော်မင်းများအဲ့ချိန်မှာတကယ်ပါဘုလိုပြောအောင်မဟုတ်နော်တော်မင်းများသိသွားပြီထင်တာအဲ့ဒါကြောင့်ကျွန်တော်ပြီးတော့ဘုကသိသွားတာကဘုမသိဘူးလို့မသိဘူးလို့သိသွားတယ်ကျွန်တော်လည်းလိုဆန်ဆန်လေးရင်းပြီးသွားတာဟုတ်လားဘုနော်သူသွားတာဘုအဲ့တမိုင်းကြောင်းလေးကျွန်တော် live ကြရင်ရှင်းပြပါမယ်ဟုတ်ကဲ့အဲ့တော့ဒါဘုနောက်ဆုံးအ
ောက်ပိုင်းအဲ့ပြေးပြေးတာပုံမှန်တော့ပထမတွေလုပ်လေလို့ရှင်နေတော့ပြီးသားပြီးတော့ဒီနောက်တော့ပြေးပြေးတခြားလုပ်လို့လည်းပုံမှန်ရောအဲ့အချိန်မှာဒီဖွဲ့ဒီစိတ်ကြမ်းမှလို့သတိရမိတယ်ဖြစ်လာတာလို့ခံစားလို့ရတယ်။အဲ့ဟုတ်လေအနေပဲမတူတော့တာပေါ့နော်နေပဲမတူတော့ဥစ္စာဟုတ်ရွေးချယ်တာပေါ့သူကျောက်သူဆို2009အိမ်တော်ကြာပါတယ်နော်အိမ်တော်ကြာပါတယ်သူကသူမိသားစုနဲ့သူတခုပေါ့နော်သူစူးစမ်းတယ်ပေါ့နော်ဆိုတော့ဟိုမှာဖြူမောင်ဆိုလဲသူကဟိုတယ်ပိုင်ချင်းတထေးပေါ့နော်လက်ရှိဟိုတယ်ပိုင်ချင်းတထေးဆိုတော့ဘာဖြစ်သူ့ရဲ့ဟိုတယ်လုပ်ငန်းကိုသူကဦးစီးပြီးလုပ်နေရဖြစ်တယ်တဲ့ဒီဘက်ကိုအချိန်မပေးတော့တောင်းအောင်ဆိုလဲအဲသူ့ရီမန်းချက်နဲ့သူစူးစမ်းတယ်ပေါ့နော်ဟိုမှာအဲ့ဒီမှာကျွန်တော်ရီမန်းချက်နဲ့ကျွန်တော်လုပ်တယ်တတိယတော့ပေါ့တတိယတော့ရဘာလို့လဲဆိုတော့ငငယ်လေးတဲ့ပေါင်းလိုက်တကယ်ဒါပေမဲ့ကျွန်တော်တခုနားလဲလိုက်တယ်ဘာလို့လဲဆိုတော့ကိုလူရရှာပဲကိုလောရအောင်မယ်ပေါ့နော်လှုပ်တယ်အဲ့ဒါကြောင့်ကျွန်တော်စူပါစတားဘောထွက်လာရဲဆိုတော့အဲ့ဒါအီဇမ်မတွေ့ရေးလိုက်တဲ့ချင်းနေအများကြီးပဲအတူတည်းမကြိုက်ကြအောင်တော့ကျွန်တော်စူလိုက်တယ်အဲ့လိုမျိုးဟုတ်ကဲ့အဲ့တော့အခုဒီဒီဇမား၄ရက်တည်းမှာတော့ပရိသတ်တွေလည်းသူစောင့်နေကြပါတယ်နော်အဲ့တော့ဟိုဒီဘွဲလေးကိုတက်ခုံပြီးအောင်ဒါမှမဟုတ်ဘူးအစောကမိတ်ဘူးလို့ပြောတယ်ကဲလို့ဟုတ်ဒီဘွဲလေးကိုဒီဇမား၄ရက်နေ့ည9နာရီညစီမရုပ်သံလိုက်နေညစီမ Facebook page မှာနောက်ပြီးတော့မိုက်တဲ့ညမှာမိုက်တဲ့ညမှာပေးmy id app အဲ့ဒီမှာသူ free ကြည့်လို့ရမယ် v7 entertainment ရဲ့ညီမ media 7 facebook page မှာ free ကြည့်လို့ရပါတယ်ဟုတ်ကဲ့ပချင်းညာအားရတော့ဟိုဒီဘွဲမှာဘယ်လိုမျိုးပြင်းနေပြီးတော့သွားမယ်နားစင်ပြီးပါဘူးခေါင်းသားတွေကလည်းအစ်တော်မနားစင်ပြီးပါအစ်တော်မပါဘူးကျွန်တော်ဟိုအောင်မြင်ခဲ့တဲ့တချင်တွေပေါ့နော်အဲ့ဒါကြီးအကုန်လုံးဟိုစုစုစည်းစည်းပေါ့နှစ်နိုင် duration နဲ့ဝင်အောင်လို့ကျွန်တော်လုပ်ထားပါတယ်ဟိုအမှတ်တရလည်းအများကြီးပြောမှဖြစ်လို့တဲ့ဟိုစောင့်ကြည့်ပေးဖို့ပြန်ပြပုတ်ရီဘယ်လောက်လောက်ပုတ်ရီလို့တော့ပြောလို့မရ duration ရတော့တနင်္ဂနွေ45နဲ့နှစ်နိုင်ဝင်ကျင်လေးပေါ့ဟုတ်ကဲ့အတူတူပါအောင်လဲကျွန်တော်တို့အခုကျွန်တော်တို့ဆရာဖြစ်တဲ့ဘာမင်းကိုယ်ငယ်လေးပါမယ်နောက်ပြီးတော့ကျွန်တော်မေလာတန်စင်ကိုခေါ်ဆိုထားပါတယ်နှစ်ယောက်ပါအရင်ကအင်ဂျင်နီယာနဲ့ဒါ20ကျော်ရဲ့အင်ဂျင်နီယာဘာတွေခွာချောင်းရမယ်လို့အသက်ကြီးတော့အသက်ကြီးတာရင်းကျက်တယ်လားတော့ဒီတိုင်းစိတ်ကြရတော့ဒီတိုင်းပါကလေးရပါရင်လေသူတို့ကဟုတ်ကဲ့ပါဘာပြောကောင်းပြီဒါဆိုပါလေငါတို့ကတော့တောက်နေပါတော့ကိုတွုံးဝင်ကြတော့ဒါကတော့ပြောင်းနေတယ်လို့ထင်တယ်ကျွန်တော်မနေ့ကတော့ပြည့်ရေဒီကပါရရပါအဲ့ဒါပြောရလေကံပါရရပါကံပါရရကျွန်တော်အားကြနေလို့လေကျွန်တော်ရဲ့ဇာတာမှာအဲ့တော့ပါခြင်းမပါဘူးဥပမာသူတို့ကကျွန်တော်ကိုအားကြနေလေကျွန်တော်တို့တို့ကဖြစ်ခြင်းမဖြစ်ပါအဲ့ဒီသဘောပဲဆိုအိမ်တော်ကြီးအခြေကြီးကပြောတာကဲလူယူရဲလူရှင်ကရမှာကျွန်တော်တို့ကတော့ဆိုရမှာအလုံးဟုတ်ပုံမိန်းမတယောက်ရှိတယ်နော်ဟာကလေးက2ယောက်သူက2ယောက်သူက2ယောက်ဘိုင်းတော့သူတို့သူက2ယောက်ပါတော်ကဘောင်းနဲ့အနှစ်ယောက်ပါပြောတာခလေးပြောတာအေးခလေးပဲလေမိမအားတယောက်သူကျောက်သူကသူကလည်းမိမကခလေးတရားတရားဟမ်သူကျောက်သူကဟောအဲ့ဘာမှဖြစ်ရှင်မလဲနင်းနေတဲ့တာဝါမှာအကုန်လုံးကပုံစံလေးမျိုးမျိုးနဲ့အဲဘာလို့ဒီသားကိုတို့ကတော့အရင်ပုံစံတိုင်းပဲပေါ့ဘာမှမကြောက်လဲဘယ်လိုပုံစံမျိုးလဲပြောအဲအဲ့မို့တော့ကျွန်တော်ကအလုပ်လေအဓိကအလုပ်ပေါ်လဲမှုတွေတော့ကျွန်တော်ဝါသနာပေါ့ဝါသနာဆိုတော့တက်မကြီးဆရာကဒီကောင်လေးအားလုံးထဲမှာကျွန်တော်ဘောလုံးအမြဲကန်တယ်သူတို့တွေကမပြင်းဘူးဘောလုံးစားမယ်အိပ်မယ်ကျွန်တော်ငငယ်ရဲ့ဝါသနာပါတယ်အာကစားလိုက်စားတာဘောလုံးကန်တာနောက်ပြီးတော့ကိုယ့်ကိုလှနေအောင်တယ်ကိုယ့်ကိုကိုချမ်းမာနေအောင်ကိုနဲ့တယ်သူတို့လိုမျိုးမဟုတ်အခုဒီကနေဟိုစီပြေးဆိုလမ်းတော့ဆိုသူတို့ကဟောရဲလိုက်ပါတယ်ကျွန်တော်တော့ပြင်းနေတာပြင်းနေလားအဲ့တော့ဘောလုံးမလို့ငါဆရာမခေါ်ချင်ကျွန်တော်ဆိုတယ်ကျောင်းတော့ဘောလုံးလာကြပြီဘောလုံးဒိန်းဆိုမှတည်းဘောလုံးကနေမရောက်တော့ဘောလုံးကန်တာဘောလုံးဘောမှာကိုယ်သမားမပါဘူးကြာတော့ဘောလုံးတမင်းကြီးချော်လေဘောလုံးကောင်းလာမှန်းတယ်အဲ့ဒီဘောလုံးကအဲ့တော့အာကလာတော့ဘောနော်ကျွန်တော်ဝါသနာပါလို့ဒီပုံစံလေးဖြစ်နေရပါတော့အဓိကတော့ကျွန်တော်ဆိုလေအဲ့ဒီဟိုအရင်က2006 2009လောက်မှာရောပေါင်းပြီးဆိုလေ120လောက်မရှိဘူးအဲ့တော့ဒီဟာကိုပြောနေတော့အခုကျွန်တော်180ဘုရားရှင်ကဘုရားရှင်ကဘုရားရှင်ကပြန်ကြပါပေါင်60တော့အဲ့လိုကျွန်တော်မို့ကျွန်တော်လည်း190ထိကျွန်တော်ပါဘူးလေပေါင်190 2014 15 16ပါကျွန်တော်ပေါင်190ဘယ်သူမှမသိလိုက်ဘူးဟုတ်ကဲ့ပါကျွန်တော်တို့ဒီ exam 20 years of exam ဒီ20 exam music live ဘွယ်လေးကိုဒီဇင်ဘာလ4ရက်နေ့2020ပေါ့နော်အင်းနေကြရင်အဲကြည့်ရှုအားပေးပါအောင်ခံစားပေးပါအောင်လို့ဖိတ်ခေါ်လိုပါတယ်ခင်ဗျာဟုတ်ပါဘူးအားလုံးကျေးဇူးတင်ပါတယ်ကျွန်မရှင်းလင်းပါစေ